โอเคဆိုတော့ကျွန်တော်တို့နောက်ထပ်เนาะဒါအုပ်စု E ရဲ့ပွဲစဉ်နှစ်ပွဲပေါ့ဒါအုပ်စု E ဆိုလို့ရှိရင်ကျွန်တော်တို့ဒါမရဏအုပ်စုဖြစ်အားလုံးကလက်ခံထားရတယ်။ဘာလို့လဲဆိုတဲ့အခါကျတော့ဂျာမနီရဲ့ဂျပန်ရဲ့ဒါဘာလို့စပိန်ရဲ့ပါနေပြီးတော့ကော့စတာရီကာလိုဖြတ်မြင့်ထက်သားတဲ့အဆင့်မျိုးရှိတဲ့ကလတီမျိုးတစ်ခုလည်းပါနေတယ်။ဒါကြောင့်ဒီအုပ်စု E ကိုတော့အားလုံးကဘာလို့ဒါမရဏအုပ်စုလို့လက်ခံထားခဲ့ကြတာဖြစ်တဲ့အတွက်ဒီနေ့ကျွန်တော်တို့အနေနဲ့အဲ့ဒီအုပ်စုအကြောင်းကိုကျွန်တော်ပြောသွားပါမယ်။ဆိုတဲ့အခါကျတော့လက်ရှိပထမဆုံးပွဲကတော့ဗျာကျွန်တော်တို့ဒီဂျာမနီပွဲစဉ်ပေါ့နော်။ဒါဂျာမနီနဲ့ဂျပန်ဂျာမနီတို့ကတော်တော်လေးကိုခက်ခဲမဲ့ပွဲတင်မှာဘာကြောင့်လဲဆိုတော့2018ခုနှစ်တုန်းကဂျပန်ဟာကျွန်တော်တို့လူအများကိုပေါ့နော်မျက်စိကြောက်အောင်လုပ်ပြနိုင်ခဲ့တဲ့အတင်းမျိုးဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်အနေနဲ့ဂျပန်ရဲ့လက်ရှိ quality ကလည်းဒါအရင်ညံ့နေတယ်မှာမပါဘူးကွနော်ဖြည်းဖြည်းချင်းနဲ့တိုးတက်လာခဲ့တဲ့အတင်းမျိုးပေါ့သူဒါအမြင်သူတို့ဂျပန်ကစားမားတွေရာဆိုလို့ကျင်လည်းဗျဥရောပထိတ်တန်းလေး၅ခုမှာလှည့်ပတ်ပြီးပြောကစားနေတဲ့ကစားမားတော်တော်များများကိုရွေးချယ်ထားတာဖြစ်တယ်ပေါ့နော်ဒါအပြင်သူတို့မှာတကယ်ကိုဘလုံး quality ရှိတဲ့ကစားမားတွေကိုပေါင်းစည်းထားတာဖြစ်တယ်လို့ဂျပန်ရဲ့နီးပြားကိုယ်တိုင်ကလည်းတကယ်ဂျပန်တီးကိုတိစောက်ထားတဲ့နေရာမှာတကယ်ကိုတော်တဲ့အနေထားပါဆိုတဲ့အခါကျတော့တကယ်ပါကိုဂျာမနီကိုအားပေးပြီးမြေဂျာမနီတို့တော်တော်ကြီးကိုခက်ခဲဥမဲ့ပွဲတွေမှာဂျပန်ရဲ့ကစားဟန်ဟာကျွန်တော်တို့စဉ်းစားကြည့်ဗျာ2018 Korean generation ဖြစ်တဲ့ Belgian လိုကလပ်တီးမျိုးကိုတောင်မှ2စီးနဲ့ဥဆောင်ကိုရပြီးတော့2စီးနဲ့တောင်တော့မတော်လို့ရှုံးသွားတယ်အဲ့ဒါမျိုးဒီတော့သူတို့စွမ်းဆောင်ပြီးထားနိုင်ခဲ့တယ်ဆိုတဲ့ချင်းဒီကိုကျွန်တော်ကြည့်ရင်ဂျာမနီတို့ရဲ့လက်ရှိမှာတော်တော်လေးခဲယဉ်ပါတယ်เนาะဆိုတော့ဂျာမနီကကျွန်တော်တို့နောက်ဆုံးပြိုင်ပွဲစဉ်ဒီမှာကျွန်တော်ကြည့်မယ်ဆိုလို့ရှင်လည်းပဲရလက်ကောင်းဖို့အတွက်ပေါ့နော်နိုင်ပွဲတွေရဖို့အတွက်ထင်တာထက်ပိုပြီးတော့ရုန်းကန်ရတဲ့အနေထားပါဒါပေမဲ့ဂျာမနီကဒီနေ့ပွဲစဉ်မှာ3မှတ်ရမယ်ဆိုလို့ရှိရင်နောက်တစ်ဆင့်ကိုတက်ဖို့ကကျွန်တော်အနေနဲ့အတိုင်းအတာတစ်ခုဒီအချိန်ကြီးကောင်းသွားမယ်။ဘာကြောင့်လဲဆိုတော့သူတို့ကစပိန်နဲ့ရှင်ကစားလို့ဒါတရေကြတယ်ဆိုလို့ရှင်ဒါကော့စတာရီကာကိုတော့သူတို့တွေနိုင်အောင်ကစားနိုင်မှာပဲ။ဒီနေရာမှာနောက်တစ်ဆင့်တက်ဖို့အတွက်သူတို့တွေ chance ကောင်းသွားမှာ။သို့သော်ဂျပန်အတွက်လည်းအဲ့ဒါလိုပဲ။ဂျပန်အတွက်လည်းအဲ့ဒါလိုပဲ။ဂျပန်အနေနဲ့ဂျာမနီကိုနိုင်နေဆိုလို့ရှင်ကော့စတာရီကာကိုလည်းမနိုင်ကြရအကြောင်းတော့မရှိဘူး။ဆိုတော့ဒီနေရာမှာ6မှတ်ဆိုလို့ရှင်တော့ဂျပန်အတွက်ကတော်ကြီးကိုအချိန်ကြီးကောင်းသွားတဲ့အနေထားပါ။ဒါကြောင့်လို့တော့ဒီမှာဒီပထမဦးဆုံးတွေ့တဲ့နော်ဒီအုပ်စု E မှာအသင်းကြီးနှစ်သင်းတွေ့နေတဲ့ဂျာမနီနဲ့ဂျပန်တို့ရဲ့အနေထားကတော်တော်ကိုစိတ်ဝင်စားဖို့ပို့ပြီးတော့ကောင်းပါဆိုတဲ့အခါကျတော့လက်ရှိဂျာမနီအနေနဲ့ကျွန်တော်အနိုင်ယူနိုင်မှာမလားပေါ့လက်ရှိဂျာမနီကတော့ကျွန်တော်တို့နီးပြပစ်တဲ့ဟန်စီဖလစ်ရဲ့လက်အောက်မှာတကယ်အားကိုးရတဲ့ကစားမတချို့ပေါ့နော်အထူးသဖြင့်ကျွန်တော်တို့မျှော်လင့်ထားတဲ့ကစားမတွေပါမလားဘူးပေါ့နောက်တက်မှာဆိုလို့ကျင်လည်းပဲဒါဟမ်းမဲကိုကျွန်တော်ကအများကြီးမျှော်လင့်ထားတာအဲ့မဲ့နော်ဂျာမနီမှာကတိုက်စစ်မှုစစ်စစ်နေရမှာလေရုံးကန်နေရသလိုဒါနောက်တန်းကလည်းကျွန်တော်ဒါချိန်နေစရာအများကြီးမရှိဘူးကွင်းလင့်မှာပဲပေါ့နော်ရွေးစရာတွေတောင်မှန်ကစားမတွေပဲပုံနေတာပြန်ဒါတော့မှဂျမေမူစီယာလည်းလို့ဘာလို့ကစားမလေးတွေကနံပါတ်10လို့မှကောင်းကောင်းခြေသွန်းပြနေလို့ပေါ့ဆိုတော့အခါကျတော့မူလာတို့ဘာလို့ကိုပြန်ရွေးထားတာကအကောင်းဆုံး option ဖြစ်ပေမဲ့နောက်တန်းကတော့ကျွန်တော်တော်တော်လေးစိတ်ပူတယ်တဲ့မှာပါတယ် striker စစ်စစ်နေရမယ့် goal twin နိုင်မဲ့ကစားမကကောင်းကောင်းကန်းကန်းမရှိတာကြောင့်ပေါ့နော်ကျွန်တော်ကတော့တော်တော်ကြီးကိုစိတ်ပူတယ်ပေါ့ဆိုတော့နီးပြပေးတဲ့ပေါ့နော်ဒီဟန်စီဖလစ်အနေနဲ့ရော Bayern Munich တင်မှာတည်တယ်မလားဖလားတွေပေါင်းနေအများကြီးရတာပြီးတဲ့ခါမှာလက်ရှိလက်ရွေးစင်တင်မှာဘယ်လောက်ထိသူလုံးပြနိုင်မှာလဲပေါ့နော်နောက်တော့ဒီမှာဆိုလို့ရှိရင်တော့ပေါ့နော်ဂျပန်အနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါဒီတတော်ကြီးကိုဒါလတော်တင်မှာ short တွက်လို့မရတဲ့အတင်းမှာအာရှတိုက်တယ်မှာဆိုလို့ချင်းအင်အားအကောင်ဆုံးသင်းလို့ကျွန်တော်ပြောရမှာဖြစ်တယ်လို့ကဘာပလာကန်ကွင်းရတဲ့အခါတိုင်းမှာဆိုလို့ချင်းပြည်သက်တွေကိုအများကြီးဖြိုပြမှုပေးထားနေတဲ့အတင်းမျိုးပေါ့ဒါပြင်သူတို့ကလည်းသူတို့နိုင်ငံတင်းရဲ့ကစားပုံတွေကလည်းတတော်လေးကိုကောင်းနေတယ်မှာပါတယ်ဂျာမနီကတော့ဒီမှာနောက်ဆုံးပြိုင်ပွဲစဉ်6ပွဲမှာဂျာမနီလက်ရွေးစင်တင်းရဲ့ပြိုင်ပွဲစဉ်6ပွဲမှာသူတို့2ပွဲပဲနိုင်ထားပါသေးတယ်2ပွဲနိုင်ထားပြီးတော့2ပွဲရှုံးထားတယ်3ပွဲတည်းတည်ကြထားတယ်ဆိုတော့ကျွန်တော်တို့ဒါအရင်ကြီးကောင်းမွန်နေတဲ့ခြေသွင်းမျိုးမဟုတ်ပါဘူးတိတိမှန်ကျွန်တော်တို့ယဉ်ကြီးခဲ့တဲ့ဂျာမနီဆိုတာကဒါမျိုးမဟုတ်ဘူးဗျာဒါပေမဲ့လည်း2018ကမ္ဘာ့ဘလာဒုံကသူတို့အုပ်စုကထွက်သွားခဲ့ရတာဖြစ်တယ်ဒီဒီချိန်မှာရောသူတို့ဘာတွေထပ်ပြီးတော့လုံးပြနိုင်မှာလဲဂျာမနီအတွက်အုပ်စုကတိတိမှန်ခဏခဏထွက်ရတယ်ဆိုတာကထုံးစံမရှိပါဘူးဒါပေမဲ့လည်းသူတို့ရဲ့လက်ရှိဒီအုပ်စုကတော်တော်ကိုကြက်တဲတဲ့အုပ်စုဖြစ်တယ်ပေါ့တိတိမှန်ဆိုတဲ့အခါကျတော့ဂျာမနီအနေနဲ့ဒါပြန်ပြီးတော့ဗောရကျွန်တော်တို့အနေနဲ့ဗောနော်ဒီအုပ်စုကနေနောက်တစ်ဆင့်ကိုတက်အောင်ဆွမ်းဆောင်နိုင်မလားဗောဂျပန်ကတော့နောက်ဆုံးပြိုင်ပွဲသူ6ပွဲမှာဆိုလို့ရှိရင်နိုင်ပွဲ2ပွဲပဲရထားတယ်။တရင်2ပွဲကြာပြီးတော့ရှုံးပွဲ2ပွဲရှိထားပါတယ်။သိတယ်မလား?ဆိုတဲ့အခါကျတော့ဒါဟာဂျပန်ဟိုအချင်းကြီးကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်လည်းအရန်ကောင်းနေတဲ့နေရာမှာပါတယ်လို့ကျွန်တော်တို့ပြောလို့မရဘူးကွနော်။ဒါပေမဲ့ကျွန်တော်တို့အနေနဲ့တကယ်တကယ်ကစားတဲ့အခါမှာဆိုလို့ရှိရင်ဂျပန်ရဲ့ကစားပုံကလည်းဆွဲဆောင်မှုတစ်ခုရှိသလိုအဆင့်တန်းတစ်ခုမှာရှိရဗျာ။သိတယ်မလား?ဆိုတဲ့အခါကျတော့ကျွန်တော်ပြီးခဲ့တဲ့ရှိကအဲကြည့်ခဲ့တဲ့ပွဲစဉ်တွေမှာတော့ငါတို့မျိုးဒါဥရောပအသင်းကြီးနဲ့ဒါအာရှအသင်းကြီးရဲ့ကြားထဲမှာခြေသွန်းအရင်ကွာမဲ့နေရာမှာတော့ပါမယ်လို့ကျွန်တော်မထင်ဘူးကွနော်။ဒါပေမဲ့ကျွန်တော်ကတော့ကျွန်တော်ဂျာမနီကိုနိုင်စီခြင်းနဲ့ကိုအားပေးတဲ့အသင်းဆိုတဲ့ကကျွန်တော်ဂျပန်ကိုလည်းနိုင်သွားမယ်ဆိုလို့ကျွန်တော်တော့အလုံးအတိုင်းအတာတစ်ခုကြီးကျွန်တော်အလုံးရင်ကြသွားမှာသိရမလားနော်ဆိုတော့ဂျာမနီနေနဲ့နော်နိုင်ကောင်းနိုင်နေမှာလေပြလို့ရှိရင်ဒါဂျပန်ရဲ့ဘက်ကလည်းမထင်မဖြစ်နဲ့ကျွန်တော်တို့ရဲ့နိုင်သွားအောင်ဆွမ်းဆောင်နိုင်ခဲ့တာလေးပါပါပါလို့ဆိုလို့ပဲတိုက်စစ်မှုနေရာမှာအမေရိကန်သားဂျာမနီရဲ့ဘက်ကတကယ်အဆုံးသက်တည်ကြတဲ့ကစားမတစ်ယောက်ရှိခဲ့မယ်ရရင်ရတယ်လို့အကွင်းလေးကိုအဆုံးသက်နိုင်ခဲ့မယ်ဆိုလို့ကျွန်တော်ဂျာမနီရဲ့ဘက်ကမနိုင်စရာအကြောင်းမရှိဘူးလို့ကျွန်တော်ထင်နေပါတော့ဒါလွယ်ကူချင်မှလွယ်ကူပါလိမ့်မယ်တိတယ်မလားတိုးတော်လည်းပဲနိုင်တော့နိုင်အောင်ဆွမ်းဆောင်နိုင်သွားမယ်အနေထားမျိုးပါโอเคဆိုတော့နောက်တစ်ပွဲကတော့ကျွန်တော်တို့အနေနဲ့စပိန်နဲ့ကော့စတာရီကာပေါ့ဒီပွဲစဉ်ကကျွန်တော်တို့အနေနဲ့စပိန်အတွက်ပေါ့နော်ဘယ်သူမှအများကြီးမျှော်လင့်မထားကြတဲ့ပွဲပါဘာကြောင့်လဲဆိုတော့ကော့စတာရီကာကို
လက်ရှိလွယ်တင်မှာစပိန်ရဲ့အနေထားနဲ့ကော့စတာရီကာရဲ့အနေထားရဲ့ကြားထဲမှာကွာဟာမှုတစ်ခုတည်းရှိတယ်ဆိုပေမဲ့ကော့စတာရီကာကဘယ်တော့ဒီဘယ်လိုပြောလဲ94တုန်းကလိုမျိုးစွမ်းဆောင်မျိုးကိုပြကြမှာကိုအားလုံးကမျှော်လင့်ထားတာပြီးလို့ရှိရင်စပိန်မှာကလည်းပေါ့နောက်တန်းကအရင်အားနေတာလေးပါတယ်တိုက်စစ်ကလည်းမူရာတာတော့ပဲသူတို့အားကိုးနေရတယ်ပေါ့ဂျန်နေကစားမတွေရှိပြီမဲ့ဂူသွင်းတည်ကြဖို့အတွက်လုံလောက်မှုမရှိတဲ့အသင်းမျိုးဆိုတဲ့ခါကျတော့အတိုင်းနာတကူတီသူတို့ကပေါ့နော်လုံးဝရိတ်မလုပ်ကြဘူးစပိန်ကိုဆိုတော့ဒါအပြင်စပိန်ကလည်းဒီနေ့ပွဲတင်မှာနိုင်အောင်တော့ကစားမရမယ်ရှေ့မှာကသူတို့ရဲ့ဒီပါလေဂျာမနီနဲ့ဂျပန်တွေ့နေတာဟာစပိန်အတွက်သုံးမဲ့အပြည့်ရဖို့အတွက်ကော့စတာရီကာနဲ့ပွဲတင်မှာကအကောင်းဆုံးချန့်စ်ပဲစပိန်ကဒါကိုလုံနိုင်မလားပဲကျွန်တော်ကြည့်ရမယ်နော်ဆိုတော့စပိန်မှာဆိုလို့ရှိရင်နီးပြလူပြတဲ့ဒါလူရဲ့အင်ရီကေဥဆောင်နေပြီးရောပေါ့နော်ကျွန်တော်တို့ဒါတကယ်ကိုပေါ့ဒါအချင်းကြီးကောင်းတဲ့ကစားမတွေအကြီးသေးရှိတဲ့ကစားမတွေအများကြီးပါပါတယ်ကွင်းလင်မာလူငယ်ကစားမတွေဖြစ်တဲ့ပက်ထရီတို့ကက်ဗီတို့နဲ့တို့ဒါအပြင်ဟိုပါပေါ့နေဒီပါလေးဆာဂျီယိုဘူစကက်တို့လိုကစားမတွေတက်ပြီးတော့ပါထားသေးတယ်ဆိုတော့သူတို့ရဲ့စုဖွဲ့မှုကကျွန်တော်တို့ဘလူးမန့်ကိုရှော့တက်လို့မရတဲ့အနေထားပါဒီဘက်ကကျွန်တော်ကော့စတာရီကာမှာဆိုလို့ရှိရင်လည်းပဲကျွန်တော်တို့အနေနဲ့တော့အချင်းကြီးကောင်းတဲ့နေရာမှာပါတယ်ဒါအပြင်ပေါ့နော်သူတို့ကအသင်းကြီးတွေဆိုလို့ရှိရင်မမထန်ထန်တွတ်တွတ်နဲ့ပြန်ပြီးတော့တုံ့ပြန်လိုင်းလေးရှိပြီးတော့ပေးကူတွေအများကြီးနဲ့မရှုံးအောင်သူတို့ကစွမ်းဆောင်ထားနေတယ်မှာပါလေလို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့ကကြတော့เนาะနောက်ဆုံးကျွန်တော်တို့ကစပိန်ရဲ့ပေါ့ပြိုင်ပွဲသွင်း6ပွဲကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်စွမ်းဆောင်ရေးကတော့ကျွန်တော်အတိုင်းအတာတစ်ခုတွေမဆိုးဘူးလို့ကျွန်တော်ပြောရမယ်နောက်ဆုံးပြိုင်ပွဲသွင်း6ပွဲမှာစပိန်ဟာ4ပွဲထိနိုင်လာပါတယ်4ပွဲထိနိုင်လာပြီးတော့တပွဲတည်းရေတပွဲရှုံးရလက်ပါဒါဟာတတော်ကိုကောင်းတဲ့အဖောင်လို့ကျွန်တော်တို့ပြောရမယ်ဒီဖောင်ကိုသူတို့အနေနဲ့ဆက်လက်ပြီးတော့ထိန်းသိမ်းသွားနိုင်မလားကော့စတာရီကာနဲ့ကွယ်မှာကျွန်တော်ကြည့်ရမှာပါဒါပြင်သူတို့နဲ့ရှိမယ့်ကစားမယ့်ကော့စတာရီကာကလည်းအချင်းတော့မဟုတ်ပါဘူးကော့စတာရီကာဟာနောက်ဆုံးပြိုင်ပွဲသွင်း6ပွဲမှာ4ပွဲတည်းအနိုင်ရထားတဲ့အသင်းဖြစ်ပြီးတော့တပွဲတည်းတပွဲရှုံးပြီးတော့เนาะဒါစပိန်လိုမျိုးဒါစွမ်းဆောင်ရင်ပြတ်တာထားတဲ့ပြီပေါ့ဆိုတော့အခါကျတော့လက်ရှိဒီနေရာမှာဆိုလို့ရှိရင်တို့အနေနဲ့ဒါစပိန်ကိုဒုက္ခပေးနိုင်မှာလားပါကျွန်တော်ကတော့စပိန်အတွက်တော်တော်ကြီးကိုခက်ခဲဦးမဲ့ပွဲစဉ်လို့ထင်တယ်ဒီနေ့ပွဲစဉ်မှာနိုင်ကောင်းနိုင်သွားနိုင်ပြီးမဲ့စပိန်ဟာခက်ခဲနိုင်ဖို့ကြိုးပမ်းပါလိမ့်မယ်ကော့စတာရီကာဟာနေရာပေါင်းစုံကနေပြီးတော့မြန်ဆန်တဲ့ကစားမတွေရှိပြီးတော့ပေါ့เนาะဒါကျွန်တော်တို့ဘယ်လိုပြောလဲဟိုထိချက်နေနေနဲ့ဒါလုံးဝထိရောက်မှုရှိအောင်လုပ်ပြနေတဲ့အသင်းမျိုးတွေကျွန်တော်တို့ပြောလို့ရတယ်ဆက်ပီးစီမှာဆိုလို့ရှိရင်လည်းအတိုင်းအတာတကူကြီးကောင်းတဲ့အသင်းတွေကျွန်တော်လက်ခံလို့ရတယ်ဒါကြောင့်ဒီနေ့ပွဲတင်မှာဆိုလို့ရှိရင်စပိန်ကိုကော့စတာရီကာကတော့ကောင်းကောင်းကြီးဒုက္ခပေးလိုက်ပါအောင်ပဲမထင်မဖက်နဲ့ဂိုးမရှိတည်ရည်လဲကြသွားနိုင်ချေရှိတဲ့အနေထားပါဆိုတော့ကကျွန်တော်ကတော့လက်ရှိပွဲတင်မှာဆိုလို့ရှိရင်ဒါကော့စတာရီကာရဲ့ဘက်ကနေချင်နေပေါ့နော်ဒါပေမဲ့လည်းစပိန်ကတော့ 1-0 လောက်နဲ့နိုင်သွားမယ်ထင်ပါတယ်ဘာကြောင့်ကော့စတာရီကာရဲ့ဘက်ကနေချင်လဲစပိန်က 1-0 နဲ့နိုင်မှာလဲပြောလဲဆိုတဲ့ခါကျတော့ကော့စတာရီကာဟာတော်တော်ကိုအန်ဒီရဲများတဲ့အသင်းမျိုးပါစပိန်တို့အများကြီးတည်ထားပြီးတော့ကစားမယ်ဒါပေမဲ့စပိန်အနေနဲ့ဂျပန်နဲ့ဂျာမနီတွေ့စဉ်တွေမှာသူတို့သုံးမှတ်အသေးချာဟာဒီပွဲစဉ်မှာရအောင်ယူရမှာဖြစ်တာကြောင့်နိုင်ကိုနိုင်မှုလွယ်တဲ့အနေထားပါဆိုတဲ့အခါကျတော့ဂိုးမပြတ်ဘူးလို့ကျွန်တော်အနေနဲ့နိုင်လို့ရှိရင်တော့ဒါစပိန်ရဲ့ဘက်ကနိုင်မှုများပြီးမဲ့ဂိုးမရှိသေးရင်လည်းကြာသွားနိုင်ချေရှိတဲ့အနေထားမျိုးပါเนาะဒါကြောင့်လောလောဆယ်မှာဆိုလို့ရင်စပိန်နိုင်အောင်စွမ်းဆောင်နိုင်မလားကျွန်တော်ကြည့်ရပါမယ်โอเคဆိုတော့ညီကလေးရောဘလူးမင်းကြလဲဒီပွဲစဉ်နဲ့ပတ်သက်လို့ကွန်မန်ဒီမှာဝယ်မဲ့ချက်ပြီးသွားကြပါကြည့်ရှုအားပေးတဲ့မိတ်ဆွေများလုံးကိုကျေးဇူးများတင်ပါတယ်